Audio Boat by ANC Channel ကိုအစဉ်အမြဲစောင့်မျှော်နှားဆင်နေကြသောပရိသတ်ကြီးများအားလုံးမင်္ဂလာပါရှင်။မာရဘာဇလန်လေးရဲ့အပိုင်း15ကိုချူမဆက်လက်တင်ဆက်ပေးသွားဦးမှာပဲဖြစ်ပါတယ်ရှင်။တောက်လိုက်ပါသမီးရဲ့စေးတောက်မှပြောင်းပါလေဖေးသမီးလေးကလိမ့်မာပါတယ်မတောက်တော့ဘူးမတောက်ချင်ဘူးကြေးရခါတယ်ဒေါ်ပလဲတီသူသမီးကိုဆေးချော့တိုက်နေသည့်ရာဇဝါကိုကြည့်ရင်စိတ်မရှိသလိုတပြင်းချမိ၏ဒီကလေးကဖေးလိုလိုက်မှန်းသိလို့စိုးကိုစိုးသည်အခုပဲကြည့်ဆေးချော့တိုက်နေတာတနာရီကျော်ကြာလာပြီဖြစ်၏တွန်းထုတ်လို့ဆေးမောက်ရတာနဲ့ငိုယိုရတာနဲ့ကျင်းငင်ဆိုင်အိမ်တစ်ခုလုံးလဲစူညံပေါ်လောရိုက်နေသည်ဟဲ့ရာဇဘွားနင်အဲ့လိုတိုက်နေဆေးကိုဘွေငမအောင်မဟုတ်ဘူးချုပ်ပြီးတိုက်လိုက်ပါလားဟဲ့ရာဇဘွားတပြင်းချမိသွားသလိုသမီးကိုလေးကိုအသာထွေဖက်လိုက်၏ကိုလေးကပူကျစ်နေတာမို့ဆေးမဝင်လို့တော့မဖြစ်ပါဟင်းတာဘူးဆေးတွေကိုသမီးကတွန့်လင်ကောက်ဝဲကထွေထုတ်ပြ၏ရာဇဘွားမမူကမ်းမေးလာသည့်တပတ်ဖြင့်ဆေးရည်တွေပေးချမ်းကုန်သည့်သမီးရင်ဘက်ကိုအသာတုပ်ပေးနေတော့ဒေါ်ပလဲတီကထကြမ်းတော်သည်ဒီကလေးကဆေးတောက်ဆိုတောက်လိုက်လေငါရိုက်လိုက်ရမလားဟမ်သမီးကတပြေးပြေးထငိုတော့သူ့မှာမနေချော်ရ၏အမေကျွန်တော်သမီးကိုမစူပါနဲ့ဗျာခလေးကကြောက်တက်သွားလိုက်မယ်ရာဇာဘွားကသူ့သမီးကိုဆက်ဆက်ထိမခံမင်းသမီးကိုအဝတ်စားလဲပေးရင်စေးတက်ရန်နီလန်းရှာ၏မနေချော့မော့ကရှောက်လဲကြမည်ဆိုမှစေးတောက်၏သမုဒိယကတော့အပေါ်တက်မှာအေးအေးလူလူပဲစေးတောက်ပြီးသမီးအိမ်မောကြသားစဉ်သမီးအနားမှာမမှုကိုထားခဲ့ရင်မှသူ့အပေါ်တက်လာခဲ့သည်အခန်းထဲဝင်လာသည့်သူ့ကိုမြင်တော့သမုဒိယအကြည့်လွှဲလိုက်ရင်မောက်သမီးတက်တာရဲ့လားမင်းဒီမောဆင်းတော့သမုဒိယထိုင်နေရမှဝုန်းကနေရက်လိုက်သလိုဘာပြောတယ်မင်းနဲ့ဆက်မပေါင်းနိုင်တော့ဘူးမင်းငိုင်းမောဆင်းသမုဒိယအန်ကိုတင်းကနေကြိတ်လိုက်မိရင်မှာမောင်သမုဒိယမောက်ကလေးကိုလွယ်ထားရတာနော်စားလေရသည့်စကားကြောင့်ရာဇဝါဟက်ခနဲ့လှောက်ယူလိုက်မိသမုဒိယနှင့်မျက်နှာချင်းဆိုင်ရက်လက်ရင်မှလက်မောင်းတစ်ဖက်ကိုစောင့်ဆွဲပစ်လိုက်သည်ငါကလေးဟုတ်လားမင်းငါ့ကိုဘလို့ကောင်စားမျိုးများထင်တယ်ဟမ်သမုဒိယငါအသည်စတေးယုံကြီးကစစ်ဆေးဆရာဝန်မစ္စတာကနေကိုသိရမလားသမုဒိယသိပါသည်အင်္ဂလိပ်ဆရာဝန်ဖြစ်ကဂျပန်နေဝင်လာတော့အသက်ခံလိုက်ရတဲ့အင်္ဂလိပ်လူမျိုးပင်မောင်နဲ့လည်းအရန်ရင်းနှီးကျွဲကိုဝင်လွယ်ကလေးကငါ့ကိုသူသားချော့ဖြတ်ပေးခဲ့တာငါကလေးထက်မရနိုင်ဟင်သမုဒိယမျက်နှာလေးကသွေးဆုပ်ဖြူရော်သွားသလိုစက်သိန်းတွေဖြန်းကနေထားသွား၏မောင်ကလေးဖေကငါပြောပြရအောင်လားမင်းရဲ့မိတ်ဆွေစံစဘာကိုယ်စလဲဆိုတဲ့ကောင်ကမင်းကလေးဖေလေသမုဒိယပါးပင်မော်မျက်ရည်တွေစီးကြတာသလိုမောက်မျက်နှာကိုကြောက်ကြောက်လန့်လန့်ကြည့်မိ၏မောင်ရဲ့မင်းကဘလို့ကောင်စားမျိုးထင်တယ်သမုဒိယဟမ်မင်းဘာလဲလို့ငါမသိဘူးများထင်နေလားငါ့အမေလှည့်စားချင်တိုင်းလှည့်စားလို့ရမယ်လို့ထင်နေတာဟမ်ဘာမဟုတ်တဲ့ကောင်ရဲ့ကလေးကိုမွေးပြီးတော့ငါသမီးနေရကိုလာပြီးတက်မှတ်ချင်သေးတယ်သင်တော့တောင်းပါမာတယ်မောင်ရဲ့သမုဒိယတောင်းပါမာတယ်မောင်ရဲ့မောင်ရပါတယ်မောင်ရွေ့ချင်တဲ့စိတ်နဲ့လေသမုဒိယကိုလေးမှာနှပ်ပူးသလိုတဆက်ဆက်တုပ်ရင်းနေလူကစောက်တီရမရဖြစ်နေ၏ရဲ့ရည်အရွှဲသားဖြင့်ရာဇဝါ၏ခြေထောက်တစ်ဖက်ကိုအတင်းဆွဲကတောင်းမှန်၏ရာဇဝါအန်ကိုတင်းကနေကြိတ်လိုက်မိရင်မှသမုဒိယကိုစူးစိုက်ကြည့်လိုက်၏ဒီမိန်းမကိုသူနေရပေးလို့မဖြစ်တော့သမီးနေရကိုမျက်စောင်းထိုးရသည့်အဖြစ်ကိုထိုက်တယ်လို့ပေးဆက်ရမည်ရာဇဝါသမုဒိယ၏ကိုဝင်ကိုလက်သေးခေါ်ကဖျက်ချစေသမုဒိယမှာရွေးချယ်ပန်းခွင့်မရှိခဲ့သလိုရာဇဝါနှင့်ဒေါ်ပလဲတီဓာတ်ထန်နေသည့်အချိန်မှအရှုံးပြရန်သာရှိခဲ့၏ထို့အတူအရင်ကလောက်ရိတ်ငိမ်မှနေရများတော့သလိုပတ်စားပေးခံရခြင်းလည်းမရှိတော့ပေတိတ်မကြခင်မှာပင်ရာဇဝါ၏ဖခင်ဆုံးမသွား၏ဒေါ်ပလဲတီအမိတ်အာနာမှာလည်းရိတ်ညွင်ညွင်တဖြည်းဖြည်းကျဆင်းလာကရာဇဝါ၏အမိတ်သာဆိုင်အိမ်တွင်တခွန်းဆန်ဖြစ်၏ရာဇဝါကလည်းတည်တဲ့အတိုင်းပင်သူ့သမီးကိုအလိုလိုက်အကြိုက်ဆောင်သူဖြစ်၏ဤသို့ဖြင့်ချစ်သမီးလေးသည်တဖြည်းဖြည်းအပြိုပေါက်ရွယ်ရောက်လာသည်နှင့်ဖုံငုံစားအလှကျွဲအစွမ်းကုန်လှပသလိုအလိုလိုက်ခံရပြီးကြီးပြင်းလာသူဖြစ်ပြီးဒီကလေးမကအဖေသွေးအပြည့်ပါ၏ဟဲ့ဖက်နဲ့လာစီးပြီလို့ပြောနေမကြောက်လားအတန်ဆူဆူလေးနဲ့អော်လိုက်တော့အိမ်မော်ကောင်မလေးတယောက်ပြေးလာ၏မကြလိုက်လို့ပါမမလေးရဲ့အေးဆန်စီးပေးမယ်နော်အေးဆန်ဆိုသောကောင်မလေးကဖက်နဲ့စီးပေးရင်မှချစ်သမီး၏ခြေပမိုးလေးကိုထိမိသွားကလက်မှာပေးနေသည့်အိုးမဲလေးကခြေပမိုးပေါ်ထင်သွား၏ဟင်ကြည်စမ်းသုံးမကြတဲ့ကောင်မဖြန်းကနေနေအောင်လို့အေးဆန်၏ပါးတစ်ဖက်ကိုရိုက်ခံလိုက်ရသလိုအနားကိုသမုဒိယရောက်လာ၏ဟဲ့အော်ဘလို့ဖြစ်တာလဲ
ချစ်သမီးဖေနိုးသွားပါအောင်မေတွတ်လုပ်ပါသမုဒိယစကားကြောင့်ချစ်သမီးအကြည့်ကစူးကနေရောက်လာရင်ရှင့်ဝတ်မပါပါနဲ့ရှင့်ကဘာကိစ္စသမီးကိုလာဆုံးမနေရတယ်ဒီဆိုင်ကသမီးပိုင်ဒီလူတွေကသမီးလို့သမားတွေရှင့်ဘူးတပြားမှမပါဘူးသမီးလေနူးညံချိုသားသည့်ခေါ်တာနှင့်အတူအပေါ်တက်ကဆင်းလာသည့်ရာဇပွားသမီးဖြစ်သူပခုံးကိုဖက်လိုက်ရင်မှဖေးသမီးလေးကဆော့ဆော့ဆစ်ဆစ်ငမွေတို့လုံနေပြီပေါ့ဟုတ်လားဟမ်ပြောစမ်းမအောင်တအိမ်လုံးစူညံနေငါသမီးကိုဘသူကများစိတ်နှောက်ရက်တွေပေးနေပြန်ပြီဟမ်ရာဇဝါး၏စကားကြောင့်ချစ်သမီးလေးနှက်ခမ်းကဆူထွားသွားရင်ဖေးဖြစ်သူလက်ကိုချွဲချွဲနွဲ့နွဲ့လေးချိတ်ခါဖေးရလဲဒီမှာလေသမီးအပြင်သွားမလို့ဖက်နှက်စီခိုင်းတာခြေထောက်ကိုအိုးမဲတွေပေးကုန်ပြီဟဲ့ဟိုကလေးမသမီးခြေထောက်ကိုသေချာရေးစိတ်ပြန်တုပ်ပေးလိုက်ဖေးသမီးလေးမိုးဘိုးရောလိုသေးလားချစ်သမီးလေးကခေါင်းခါရမ်းပြသလိုဖေးဖြစ်သူပါပင်ကိုရှုပ်ခနဲနဲ့ရင်ခြေထောက်ကလေးတန်သွားတဲ့နေ့အပြင်ထွက်သွား၏သမုဒိယမောင်ပုံစံကိုကြည့်ရင်တက်ပြင်းချလိုက်မိသလိုမောက်သမီးကငါအကုန်ကြားပါလေသမီးပြောတာအမှန်ပဲလေဒါသူ့အိမ်ဒီကလူတွေကသူ့အလုပ်သမားတွေပဲပြီးတော့ငါသမီးကိုနင်းဆုံးမနေစရာမလိုပါဘူးသမုဒိယတက်ပြင်းချမိသလိုသူ့သမီးဆိုပတ်စားပေးလို့ဒီမောင်ချောင်ချင်းလေးမိသွား၏မောင်ဟာအလိုလိုက်တာနုံနုံနေသည်ဘသူဘာပြောပြောနားမဝင်မဲသမီးဖြစ်သူချီမှာကားစီးထားသလိုသူကိုယ်တိုင်လည်းအခုချိန်ကြီးပြောင်းလဲခြင်းမရှိပေချစ်သမီးလေးကားလေးကိုမွေးနေ့ပွဲစီဥတီလာခဲ့၏ကားပေါ်မှဆင်းလိုက်ကမွေးနေ့ပွဲထဲဝင်လာရင်တငယ်ချင်းတွေကိုလက်ကလေးလှမ်းပြလိုက်၏ချစ်သမီးပေါင်းနေသည့်အပေါင်းအသင်းတငယ်ချင်းတွေဆိုဒီမှာလဲသူမအနီးသူတထေးသားသမီးတွေအရာရှိသားသမီးတွေဖြစ်ကအလိုလိုက်ခံထားရ၍စိုးတန်းပျက်စီးနေသည့်ကလေးတွေပဲချစ်သမီးသည်ငွေမရှိသူစင်းရဲ့အလုပ်သမားဆိုရင်ပေါင်းတင်မှုပြောနဲ့အနားပဲအကန့်မခံပညာရေးလဲစိတ်ဝင်စားပဲကြောင်းအမြဲပြေးသည်အပေါင်းအသင်းတရုံရုံဖြင့်သုံးဖြုံကအချိန်ကုန်နေတတ်သလိုတားဆီးမိသူမရှိတော့သူမကိုကြည်ရသည်မှာ break ပေါက်နေသည့်ကားတစ်စီးနဲ့တူနေသည်ကြည်ရတာအသေးတရားရရင်တစ်ခိတ်ထိဖြင့်ဘယ်တော့ဒုက္ခရောက်မလဲငေးမောနေရသလိုရှိသည်သားရေကဲကြာလိုက်တာကွယ်လာပါပြီမမေရဲ့ဒီမှာဖျားပန်းတွေကိုသေချာလဲနေလို့ပါအတန်နဲ့အတူဖျားပန်းတွေကိုရေလဲယူလာသည့်သားဖြစ်သူကြောင့်လှလုံးကျွယ်ဤမျက်နှာလေးမှာပြုံးယုံတန်းသွားရသည်သားမီးနှစ်ယောက်ဖျားပန်းလဲပြီးဖျားရှိခိုးနေစဉ်အနားရောက်လာသည့်တောင်းမြင့်ဟုတ်သည်တစ်ချိန်ကအင်္ဂလိပ်တွေဖန်ဝရန်ထုတ်ခဲ့သည့်ပိုတောင်းမြင့်ကျွဲ့ကိုသူကဲထားပြီးသည့်အချိန်တွင်ကျွဲဟာစိတ်ပုံမှန်မဟုတ်သေးပေသူပထမအိမ်အောင်မှဇနီးတဲ့ဆုံးပါသွားပြီးသားတစ်ယောက်ရခဲ့သလိုကျွဲနဲ့လက်ထပ်လိုက်တော့သားအသက်9နှစ်သားရှိသေးသည်ရန်ကုန်ပြောင်းလာပြီးအခြေချခဲ့ရသလိုကျွဲ့ကိုလည်းမနှဲကူခဲ့ရသည်ပုံမှန်အခြေအနေလေးပြန်ဖြစ်လာပေမဲ့တခါတလေစိတ်မငြိမ်တော့ဖြစ်တတ်သေးသည်လင်မာသားပေမဲ့ကျွဲနဲ့သားအဆင်ပြေသည်သားကလည်းလိမ္မာသလိုကျွဲကလည်းတေချာဆုံးမနိုင်သည်အခုဆိုသားသူ့အလုပ်ကိုင်းလေးရှိသလိုတောက်စားခြင်းအပျော်ပါလိုက်စားခြင်းတွေလည်းမရှိပဲစိတ်ချရ၏။အော်ကိုတော့ဘိုင်းစာနေပြီထင်တယ်။မနေ့စာကျွဲပြင်ထားပြီးသားပါ။အဖေကအမေနဲ့တူတူစားခြင်းလို့စောင့်နေမှာပေါ့အမေရဲ့ဟုတ်တယ်မလားဖေ။ဟုတ်ပါကွာဟုတ်ပါကဲလာကြကျွဲလေးရောတောင်းမနေ့စာတူတူစားကြမယ်။မနေ့စာထမင်းစပွဲလေးကရည်တန်လေးတွေဖြင့်ကြည်နူးစရာအတိဖြစ်နေသည်။တယောက်ကိုတယောက်ဟင်းနေခတ်ထည့်ပေးလိုက်ခွတ်ကျွေးလိုက်ဖြင့်မိသားစုလေးကအချင်းချင်းချစ်ပေးကြသည်တောင်မြင့်ခြံထဲတွင်ထိုင်နေသည့်ကျွဲလေးသည်ရှောက်လာကအနားဝေထိုင်လိုက်၏သူ့ကိုမြင်တော့ပြုံးငါကြည့်လာပေမဲ့သူမလေးရင်ထဲကအပူတွေကိုမြင်နေရသည်ကျွဲလေးသမီးကိုတတိယနေရလားကျွဲမျက်နှာလေးကညှိုးကျသွားရင်တပြင်းချလာ၏သမီးကိုတွေ့ကျင်လို့သွားခဲ့ပေမဲ့အဲ့လူမျက်နှာကိုမမြင်ချင်ဘူးအကိုရဲ့ဒီလူကလူစိတ်လည်းမရှိဘူးကျင်နာတရားလည်းမရှိဘူးကျွဲသူ့ကိုခွင့်မလွတ်နိုင်ဘူးသမီးရှေ့မှာသူ့အဖေကဒီလိုလူမျိုးပါဆိုပြီးတော့လည်းမဖော်ပြကြံတောင်းမြင့်ကြွက်ပခုံးလေးကိုတိုင်းဖက်လိုက်ရင်မင်းသမီးကိုတစ်သက်လုံးခွဲနေမလို့လားအခုစုံစမ်းရသမျှကလည်းမကောင်းဘူးကြွယ်ကလေးကြွယ်သိပါသည်သမီးရဲ့သတင်းတွေကိုသားကအမြဲစုံစမ်းပေး၏သားကလိမ္မာရေးချရှိသလောက်သမီးကစိုးသွမ်းရိုင်းဆိုင်ထွန်လာသည်အကိုကျင်းညီညောင်ပုံမြင်လို့တော့ဖြစ်နေပြီထင်ပါတယ်ကိုရဲ့ကြွက်သားနဲ့သမီးကသူ့ကျင်လည်ရဘဝရဲ့အချင်းစရိုက်နဲ့အညီခြားနားနေတယ်တယောက်ကလိမ္မာပြီးတယောက်ကစိုးတယ်ခိုးသားလေးစီရောက်သွားတဲ့ကြင်းငှက်ကစိုးတာရိုက်နာကြွလက်ခံနိုင်ပါသေးတယ်။သူ့အဖေကခိုးသား40ထက်ကိုစိုးသွမ်းနေမှာတော့သမီးလေးဘွားကိုကြွယ်တွေးရင်လေရှင်နေပူလိုက်တာကိုရဲ့စီးစိမ်အဖေနဲ့အမေဖြစ်သူကိုလှမ်းကြည့်ရင်သပြင်းချမိ၏အမေကတိတ်တနာစရာကောင်းပါသည်သူ့အမေကိုစိတ်ချမ်းသာခဲ့ခြင်း၏တဘာဇလန်းလေးရဲ့အပိုင်း15လေးကတော့ဒီနေရာမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ရှင်။အပိုင်း16ကိုမကြခင်မှာတင်ဆက်ပေးသွားဦးမှာဖြစ်လို့
ဆက်လက်စောင့်မျှော်နားဆင်အားပေးကြပါအောင်ရှင်ကျေးဇူးအများကြီးတင်ပါတယ်ရှင်